ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ကျမတို့ဒီနေ့ပြပြပေးမယ့်စာအုပ်လေးကတော့ဆရာများတင်ပြထားတဲ့မီလီယံထဲမှာအချစ်ဆိုတဲ့စာအုပ်လေးပဲဖြစ်ပါတယ်အချစ်စိတ်ချစ်မှန်တို့ဤလန်ခေသည်ဖြောင်ပြူခြင်းမရှိထူစကားသည်ဟူမာယာနှင့်မာမုဒ်ဘတ်တို့အတွက်အလွန်မှန်၏သူတို့နှစ်ယောက်သည်ပါကစ္စတန်မှချစ်သူနှစ်ယောက်နှစ်ဦးသောဘတို့လက်ထပ်ပြီးသည့်တိုင်အောင်ဟူမာယာ၏ဖခင်ကသူတို့၏ချစ်နှောင်ဂျိုကိုဖျက်တောက်ရန်အားထုတ်နေလေပြီဟူမာယာ၏ဖခင်အဘတ်ခိုပါသည်သူ၏သမီးကိုအခြားသူတစ်ယောက်နှင့်အိမ်အောင်ပြုစီခြင်းသည်တတိကြီးခိုပါသည်မမဘက်အားသူသမီးကိုချေရမည်လားယူရမည်လားဟုဆိုကအညိုကြီးစွာဖြင့်ဖန်ဆီးစေပြီးအချင်းတော်နှင့်ထဲထားလိုက်၏ချစ်သူနောက်သို့ခွေရလိုက်ပြီးသောသမီးဟူမာယာကိုလည်းအဆောင်ရှောင်များဖြင့်လုံခြုံသောနေရာတွင်ထားရှိလိုက်သည်ချစ်သူနေရာ၏ဖြစ်ရသည်တီကွေးပေါ်ရာကောင်းသောအလွမ်းဇာလံတစ်ပုဒ်ဖြစ်သည်မမဘက်ကဖခင်မှာစီဝါရီသမားတစ်ယောက်ယူရမျိုးအနေနိုင်နေသည်နာဆာဘတ်ဒီတားဖြစ်သူကိုကရာချီမြို့တွင်သူ၏တားကြီးအီလက်ထရောနစ်ဆိုင်တွင်အလုပ်လုပ်ခိုင်းတာသည်မာမိုဘတ်ဒီကရာချီနှင့်နယူးယောက်သို့သွားကြည့်လာကြည့်1992ခုနှစ်နယူးပေါက်ရာသည်နေ့တနေ့မာမိုဘတ်ဒီဟူမာယာနှင့်ပထမဆုံးတွေ့ဆုံခဲ့ကြသည်ချစ်ချင်းအစမျက်စိကားဟူသောစကားသည်အလွန်မှန်၏လာဟိုမြို့ကောမာရီကောလိပ်၌ပညာသင်ယူနေသောဟူမာယာသည်အီလက်ထရောနစ်ပစ္စည်းများရောင်းသည့်ဆိုင်ဆိုင်သို့လာစဉ်မာမိုဘတ်နှင့်စတင်ဆုံတွေ့ခဲ့ခြင်းဖြစ်သည်နေရောက်သောမျိုးလုံးချင်းဆုံလိုက်စဉ်ရင်ခုန်သွားကြ၏။ဟိုမာယာသည်မာမုတ်ဘတ်ရှိရာဆိုင်သို့မကြာရောက်လာတတ်၏။သူတို့နှစ်ယောက်ခင်မင်းရင်းသည်သွားကြသည်။ထိုမှတဆင့်သူတို့နှစ်ယောက်သည်စားတောက်ဆိုင်ကြီးများတွင်မကြာချင်းတွေ့ကြသည်။ထိုမှတဆင့်ချစ်သူဘွားတို့ရောက်သွားကြသည်။မာမုတ်ဘတ်မိသားစုသည်ခစ်ဆိုင်၏။ဟိုမာယာမိသားစုမှမူရှီယိုးစင်လာကိုလက်ခံထားကြသူများ။ဟိုမာယာကိုသူ၏ဖခင်ကသူ၏တူတော်သူအူနေလက်ဆက်ပေးရန်စီစဉ်ထား၏။ဆွေမျိုးချင်းလက်ဆက်ပေးသည့်တလေကိုဟိုမာယာ၏ဖခင်လိုလား၏။1992ခုနှစ်နှစ်စာမိုင်းဟိုမာယာသည်သူမ၏မိဘများအားသူမ၏ချစ်ရချစ်ရကိုထုတ်ပေါ်ပြောဆိုလိုက်ရာတွင်သူမ၏မိဘများအကြီးအကျယ်ဒေါသထွက်သွားပြီးသူမကိုအိမ်ပြင်သို့လုံးဝမထွက်ရန်စီစဉ်လိုက်ကြ၏ထို့သောထိုနှစ်အောက်ကလဟိုမာယာသည်အဆောင်များလက်တွင်အိမ်ပြင်သို့လစ်ထွက်ပြီးချစ်သူရှိရာကိုအမြန်သွားသည်သူတို့နှစ်ဦးသောတို့တိတိစိလက်ထပ်ပြီးအတူတူနေကြသည်သို့ပါတော့လဲဆယ်ရက်အကြာတွင်သူတို့ကိုဟိုမာယာ၏မိဘများဘက်မှတွေ့ရှိသွားသည်ဘက်တီရက်စကန်တွင်နှစ်ရက်အချုပ်ခံလိုက်ရသည်ဟိုမာယာရဲ့ဖခင်ကမင်းကိုတပစ်လို့ရတယ်ဟုသူတို့ဘက်ကလူတွေကကျွန်တော်ကိုပြောကြတယ်ကျွန်တော်ကလော်လော်နဲ့အရှုံးပေးသွားမယ်လို့သူတို့ထင်ကြတယ်သူတို့အထင်မှားတာပေါ့မမဘက်ကသူ့ရဲ့ခံစားချက်ကိုဖော်ထုတ်သည်ချစ်သူကိုလက်လွတ်လိုက်ရသောမမဘက်သည်အမေရိကန်သို့ခေတ္တသွားပြီးဖခင်ရဲ့စီးပွားရေးလုပ်ငန်းတွင်ဝင်ကူသည်ဟိုမာယာသည်သူမအိမ်ရှိအပေါ်တရားမှတဆင်အမေရိကန်ရောက်ချစ်သူထံသို့အစာအများတိတ်တိတ်ဆိတ်ပို့သည်သူမကလက်ချောင်းကသွေးနဲ့ကျမကိုမမေ့ပါနဲ့ဆိုပြီးစာရေးခဲ့တယ်လို့မမဘက်ကပြောပြတယ်မမဘက်ကရဝေးမှနေ၍သူမထံသို့အချင်းချက်အတိုင်းတယ်လီဖုန်းဆက်၍စကားပြောရယ်။ထို့ပြင်1999ခုနှစ်တို့ရောက်ရှိလာသည်။ဟိုမာယာကမာမိုဘတ်တာသူမ၏ဖခင်များနှင့်သူမနှင့်မာမိုဘတ်တို့၏အချစ်ရေးကိုမပြတ်တော့ပါ။မိသားပါသားပြီးပြီလာတောင်းမှဟူ၍ဆက်သွယ်အကြောင်းကြားလာရယ်။မာမိုဘတ်တို့ဝမ်းသာသွားကြရယ်။မာမိုဘတ်တို့သားအဖပါကစ္စတန်သို့လာရယ်။လာအိုတို့ရောက်တော့ကလက်ဝိရနာများဝဲကြရယ်။အဝိထက်များအယခင်အခမ်းအနားများစားသောက်ပွေရာများအတွက်ဥက္ကပကံများဝဲကြရယ်။ထို့သောထိုမိသားစုနှစ်စုသည်မျက်နှာချင်းမဆိုင်ပြကြ။ဟိုမာယာ၏မိဘများကပရိယဆင်ရင်များသာဖြစ်ကြောင်းသိရတယ်။ကျွန်တော်တို့တယောက်နဲ့တယောက်အဆက်အသွယ်ရှိကြောင်းဟိုမာယာ၏မိဘတွေသိသွားလို့သူတို့သမီးကိုအချိုတတ်တဲ့အနေနဲ့ကျွန်တော်တို့ကိုခေါ်ခိုင်းတာပါလို့မမဘက်ကပြောပြတယ်။သူတို့ခိုးရလိုက်ပြီးကြပြန်တယ်ဒုတိယချိန်ဖြစ်တယ်။ဒုတိယချိန်မှာသူတို့ဒီ1999ခုနှစ်မေလ16ရက်နေ့၌လာအိုမြို့၌ဗလီကျောင်းတစ်ကျောင်းတွင်သူတို့၏မိတ်ဆွေအပေါင်းတင်တက်တေ၄ရက်ရှိမောင်း၌တရားဝင်ထိန်းများလက်ထပ်လိုက်ကြတယ်။သို့သောရက်အနည်းငယ်တွင်ဟိုမာယာ၏ပခင်နှင့်ဆွေမျိုးသားချင်းများကသူတို့ကိုဖမ်းမိသွားပြန်တယ်။ဟိုမာယာ၏ဖခင်ကဘတ်အပေါ်မှာအညိုကြီးလာတယ်။ဘတ်ကအသက်ပေးအန္တရာယ်ကြောင့်1999ခုနှစ်နိုဝင်ဘာလမှာအမေရိကန်သို့ခေတ္တတင်ဆောင်နေခဲ့ရတယ်။သို့တော်လည်းနောက်6လကြာ၌ဘတ်အားပါကစ္စတန်သို့ပြန်လာပြန်တယ်။ချစ်သူနဲ့အဆက်အသွယ်ပြုတ်လို့ပြန်တယ်။ဘတ်အမေရိကန်သို့ရောက်နေစဉ်ဟိုမာယာသည်သူမကိုသူမတတ်သိရန်ကြိုးစားရမှအောင်မြင်ပြီ။ဟိုမာယာ၏ဖခင်သည်တမီးဖြစ်သူအားသူ့သဘောနဲ့သူစွတ်အတင်းပေးစားရန်စီစဉ်ပြီးပြီးဟိုမာယာသိသည်။လက်ထပ်စာချုပ်ပေါ်တွင်ဟိုမာယာ၏လက်ပွေပုံစံကိုစွတ်တင်ခံနေစေသည်။တို့လက်ထက်စာချုပ်ပေါ်မှာရက်ဆွဲမှာလဲဟူမာယာနဲ့ပတ်တို့တည်ဝင်လက်ထက်ခဲ့သည့်နေ့မတိုင်မီတလကျော်ကရက်ဆွဲပြအောင်လှည့်စားထားသည်။သူမသည်ချစ်သူနှင့်ပြန်လဲဆက်သွယ်ရပြန်သည်။1998ခုနှစ်အောက်တိုဘာ29ရက်ဟူမာယာသည်မိခင်နှင့်အတူဈေးဝယ်ထွက်စဉ်မမဘတ်သည်ဟူမာယာကိုခိုးပြပြန်သည်။သူတို့နှစ်ယောက်တလအလုံးလုံးရှောင်တိမ်ပွန်အောင်နိုင်ခဲ့ကြပြန်သည်။ဟူမာယာ၏ဖခင်သည်ရဲစခန်းနဲ့သမီးပြောက်တိုင်ချက်ဖွင့်ထားသဖြင့်ရဲတို့ကလည်းသူတို့ကိုလိုက်ရှာကြသည်။မလစ်ဆိုသူကလည်းမမဘတ်ကိုမြေခိုးမှုဖြင့်တိုင်ချက်ပွင့်ထားပြန်သည်။အိမြနဲ့မပြီးသေးမမဘတ်သည်သူတို့၏သမီးကိုပြန်ပြီးဆွဲထားကြောင်းဖြင့်တိုင်ချက်ပွင့်ထားပြန်သည်။ချစ်သူနေရာမှာရှောင်းတိန်ပွန်အောင်ရင်တလအကြံဖတ်သည်။
ချစ်သူဇနီးကိုကရာချီမြို့ရှိအမျိုးသမီးများဆောင်းရှောက်ရေးအဖွဲ့တစ်ဖွဲ့တန်းခေတ္တအနှံထားစဉ်1998ခုနှစ်ဒီဇင်ဘာ1ရက်နေ့၌ဦးမန်ယာ၏အကူဦးဆောင်ပြီးလူ၈ယောက်ကဦးမန်ယာကိုဖမ်းဆီးခေါ်ဆောင်သွားကြသည်။ဦးမန်ယာကိုကရာချီမှလာဟူးမြို့သို့ပို့လိုက်ကြသည်။ဘိုင်ပါကင်သည်ဒုက္ခရောက်နေသောတားကိုကူညီရန်လာဟူးမြို့သို့ရောက်လာစဉ်ရဲအဖွဲ့ဝင်တို့၏ဖမ်းဆီးခြင်းမေးမြန်းခြင်းကိုရပ်ပေါင်း20ခံနိုင်ရသည်။မိန်းကလေးတစ်ယောက်ကိုဒီလောက်ချစ်ရသလား။ဒီမိမကိုချစ်မိလို့မင်းသာမကဘူးငါတို့ဘာဒုက္ခရောက်ရရဲ။မမောဘိုင်ရဲ့ဖခင်ကဒေါသထွက်စာနဲ့ပြော၏မမောဘတ်ဒီအပန်းမခံရအောင်ရှောင်တင်းရင်နောက်ဆုံးတန်ယုံတုံ၏အကူအညီဖြင့်နိုင်ငံသားတို့ထွက်ပြေးရန်ကြိုးစားအားထုတ်လေတော့၏1999ခုနှစ်ဇန်နဝါရီ28ရက်ရုပ်ပြထားကြသောချစ်သူနှစ်ယောက်ကရာချီလေးစိတ်သို့ရောက်လာကြသည်သူ၏မျက်နှာပြပေါ်တွင်စိုးရိမ်စိတ်များဖုံးလွှမ်းနေ၏ထိုအခါလေရင်ပေါ်တက်ခွင့်အချက်ပြမေးလင်းလာသည်သူတို့နှစ်ယောက်၏မျက်နှာများဝင်းလက်သွားကသူ၏ခီးဆောင်အိမ်များကိုကောက်ကင်လိုက်ကြသည်ထိုခဏမှာပင်ဒါဇင်ဝက်ခန့်ရှိသောလူတစုချစ်သူနှုတ်ရှိရာသို့အမြန်ပြေးဝင်လာကြသည်။လေရင်ရှိရာသို့သွားရမည်ချစ်သူနှစ်ယောက်ကိုဝိုင်းထားလိုက်ကြပြီးထူထောင်ရိုက်ပုတ်လိုက်ကြသည်။မကြမီလုံခြုံရေးရဲတပ်ဖွဲ့ဝင်များရောက်ရှိလာကြသည်။ရဲတို့သည်လူရန်ကားများ၏လက်တွဲမှချစ်သူနှစ်ယောက်ကိုလွှဲပြောင်းယူပြီးရဲစခန်းသို့ခေါ်ဆောင်သွားလေတော့၏။အချစ်ကြီးသူနှစ်ယောက်မာမိုဘတ်26နှစ်နဲ့ဟိုမိုင်ယာ29နှစ်မီလီယန်ထဲမှအချစ်မြည်သည့်အချိန်တွင်မှမီလီယန်ထဲမှလွတ်မြင်နေ။ကဲပါရှင်။နားဆင်မိခဲ့ကြတဲ့အတွက်ထူးပဲကျေးဇူးတင်ရှိပါတယ်။ကျမတို့ရဲ့ channel လေးရဲ့ audio ပုံများကိုနားဆင်နေနေဆိုရင်တော့ like and subscribe လုပ်ပြီးအပေးခဲ့ဖို့တောင်းဆိုလိုက်ပါရစေနော်။မင်္ဂလာရှိသောနေ့ရက်လေးကိုပိုင်ဆိုင်နိုင်ကြပါစေရှင်။